Channel ye chimay sweet ng ejemya Niko Mang Namamya Alo Mengalava Kamya ASM Basic Electronic Process Kani Channel Chusubare Dini Mara Channel ye may sweet ubono to down so taliga say Chidong she AFT I am the no se for the way be the digital multimeter net sanjiro meter mapia wood no ajamudua common season nearly to not them baby so the one channel the how to test MOSFET using digital meter look constant beta vare the FET lady common below some now less than the car channel the transistor lady bono base collector emitter now below quemless with the chang ya lady channel they say meow will be gone pare the charm makes we down to the chang ya lady the little channel mini and the comment map young beer no ye be no channel yada yakamata kamya the margin of FET namu bono dalia IRS44 dalia IRF 3205 no the master for map pin number 1 K pin number 2 drain pin number 3 source bono now 3205 male pin number 1 K 2 drain 3 source bono pin she do bonga atu ba be no now the FET naku salonga channel the pin 1 so yin thingeta ani ne ga di ma na gate bo bya na now pin 2 drain pin 2 drain ga jaro thingeta ma jaro abo ma bo no now ka pin number 3 source ka no thingeta ma jaro aw ma tha tha da bo no a li myasi le ma so lo channel ka pin diagram le ba shin pya da phit ba le di ma drain net source bo no drain net source ma di ma diode le ba ba le athe the ma ba bi da ba no diode le I just a time only got general Rigan see the Baka and no, over a changly a cat over, no, I really quite yabare. To don't know cool general drainage source go control Lomaga, cake up Shabare. The FET Namus along a N channel Shabare, no. Now the drainage source with a cake control Lomabona, cake up point bake low be my boy, no. I just a general diner kama yen drainage source jar, no. Drainage source jar go. General the cake the abound be like no be like now baby raw general the cane sauce go tangy and my pepare. A young general that IS 4 labor no se 4 labor young time java no could I young general IS 4 and lego digital multimeter boy no digital meter in a time java me I just China kama di thingeta bong le ne no thingeta bong le ko na le yin po pi do time ta la lwe bare no naw ta ka di digital multimeter le chano yu lai paung ma no acha digital multimeter ne di FET time me so yin chano ro tu ye di selector le paw no selector le ko bhe ma hwet ma le so yin di ma diode thingeta le ma hwet ba ma no diode thingeta ai lo le hwet tha ma phit bare General Adima, diode, the FET diode Adima, drain a source chama data, no? Drain by maga, no source by maga, a bomb, no? I Janaga, drain so drain up bin number 2 bobia, no? Source car, bin number 3 no? I just a drain back at diode, no shut the address. Bin number 2 general, a nail, no? A nail, bro, Julie net, tower, my pepper, no? My drain back general the ma time oh no kaleshi there source baka time oh bound leshi the source ka pin number 3 bo no e jaro pin number 2 ko anay yang pro le thi tha me pin number 3 ko ani yang pro le tha ji ya ma bo no di time asam pye pi chano kle twa yu lai bo ma ko chano FET le ko ku di nyat kle na ai lo le nyat time ma asim pye ma no Jakana Biobi, pin number 2 and a young late Hajime, pin number 3 no, and the young lane at Taujiam, no. Tauji and the Matambo the Kuku Yama, no, the Malaya job yam, no, Taga, pin number 2 and a young at Taume, pin number 3 and the young at Tauyen, Tambo Yam, no, Camp Yam Yan Taubame. Pin number 2 and the young, pin number 3 and a young Taoyan, Dambo Mabia, no, as the Patama, the same call me, Bobby, no.
ဒုတိယအဆင့်အနေနဲ့ကျွန်တော်တို့ pin number 1ဖြစ်တဲ့ gate လေးကိုအပေါင်းတန်လေးနဲ့နော်အပေါင်းလေးနဲ့ထိပေးရမှာဖြစ်ပါတယ်ဒါအပေါင်းဓာတ်လေးပေးလိုက်တာပေါ့ဗျာနော်အပေါင်းဓာတ်လေးပေးလိုက်ရင်ဒီ drain နဲ့ source က connection မိသွားမှာအဲ့ဒါမိသွားပြီနော်ဒီတခါ pin number 1 gate ကိုပေါ့နော်အမဓာတ်လေးပေါ့အနှုတ်ဓာတ်လေးပေးလိုက်တာပေါ့နော်အနှုတ်ဓာတ်လေးပေးလိုက်ရင်ပြန်ပြီးတော့ဒီ drain နဲ့ source pin number 2 နဲ့ 3 ကပြန်ပြီးတော့အဆက်အသွယ်ပြတ်သွားတဲ့သဘောပေါ့နော်မူလကအတိုင်းကျွန်တော်တို့ဒီ400ခဏပြတာပေါ့နော်တို့ဒါ n channel တွေဖြစ်တဲ့အတွက် n channel ဆိုတာ n ဆိုတော့အနှုတ်ပေါ့အနှုတ်ဆိုသူ့ရဲ့ပြောင်းမြန်ပေါ့ဗျာနော်အပေါင်းလေးနဲ့ဖွင့်ရတာပေါ့ဒါဆိုရင်ကျွန်တော်တို့အပေါင်းဓာတ်လေးပေးလိုက်ရင်drain နဲ့ source ကဆက်သွယ်မှုရပြီးတော့အမဓာတ်အနှုတ်ကလေးပေးလိုက်လို့ရှိရင် drain နဲ့ source ကဆက်သွယ်မှုပြတ်သွားမှာနော်ဒီတစ်ခါကျွန်တော်တို့3205လေးပေါ့နော်ဒီ FET လေးကိုကျွန်တော်ထပ်ပြီးတော့ခုနကပုံစံအတိုင်းထပ်ပြီးတော့ကျွန်တော်တို့တိုင်းပြီးတော့ကြည့်မှာပေါ့နော်ကဲခုနကလိုပဲကျွန်တော်တို့ဒီကလစ်ကလေးနဲ့ချိန်လိုက်မယ်တိုင်းရတာလွယ်အောင်ပေါ့နော်တကယ်တော့ pin number 2နဲ့ကျွန်တော်တို့ body frame နဲ့ဆက်ရင်လည်းရတယ်ကျွန်တော်ကဒီကျွန်တော်မိတ်ဆွေတွေကြည့်ရတာဟိုတစ်မျိုးဖြစ်နေမှာဆိုလို့နော်ကဲရင်ဆုံးပထမအဆင့်အနေနဲ့ခုနကလိုပဲ pin number 11 pin number 2နဲ့3ကိုထောက်ကြည့်မယ်တန်ဖိုးတစ်ခုခုပြရမယ်ပြောင်းမြန်ထောက်ကြည့်ရင်တန်ဖိုးမပြရဘူးပေါ့နော်အဲ့ဒါဆိုရင်ဒါပထမအဆင့်ကောင်းတယ်ပေါ့နော်နောက်တစ်ခါ pin number 1ဖြစ်တဲ့ gate ကိုကျွန်တော်တို့အပေါင်းဓာတ်လေးပေးပြီးအပေါင်းပေါ့နော်အနီရောင်လေးနဲ့အပေါင်းဓာတ်လေးပေးကြည့်ရမှာဖြစ်ပါတယ်ဟုတ်ကဲ့နော်ဒါအပေါင်းဓာတ်လေးပေးလိုက်တာပါနော်အပေါင်းဓာတ်လေးပေးလိုက်ရင်ခုနက pin number 2နဲ့3ကဆက်သွယ်မှုရရှိသွားမှာဖြစ်ပါတယ်ဒါရသွားပြီနော်နောက် pin number 1 gate ပေါ့နော် gate ကိုဒီခါအနှုတ်အမဓာတ်လေးပေးလိုက်မယ်နော်အနည်းရောင်လေးနဲ့ထိလိုက်တာပေါ့နော်အဲ့လိုအနည်းရောင်ဓာတ်လေးအမဓာတ်လေးပေးလိုက်ရင်ကျွန်တော်တို့ဒီ pin number 2နဲ့3ကဆက်သွယ်မှုသာပြန်ပြတ်သွားပြီပေါ့နော်ရသွားပြီနော်ဆိုရင်ဒါ FET နှစ်ခုစလုံးကောင်းပါတယ်တကယ်လို့ကျွန်တော်ဒီမှာတော့ FET အကျွမ်းကမရှိလို့တကယ်လို့ FET ကအကျွမ်းဆိုရင်ခုနကလုပ်ငန်းစဉ်တွေအတိုင်းမှန်မှာမဟုတ်ပါဘူးဗျာနော်ကဲနောက်ထပ်ပြီးတော့ကျွန်တော်ရိုးရိုး transistor လေးတွေတိုင်းပြပါဦးမယ်နော်ဟုတ်ကဲ့ဒီတစ်ခါစမ်းပြမှာကကျွန်တော် BC547 ပေါ့နော် transistor NBN အမျိုးအစားတွေပါနော်ဒီ transistor လေးတွေရဲ့ငုတ်ကလေးတွေကိုကျွန်တော်တို့ဒီမှာတိုင်းညံတယ်ဆိုလို့ရှိရင်ဒီ selector ကိုကျွန်တော်တို့ဒီမှာ HFE ဆိုတဲ့နေရာကိုရွှေ့ရမှာဖြစ်ပါတယ်နော်အဲ့ဒီနေရာကိုရွှေ့ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ MBN PNB ဒီမှာစာလေးတွေရေးထားပါတယ်နော်ကြဒီမှာ MBN ဆိုတော့ကျွန်တော်အပေါ် line ကိုတစ်ခုချင်းစမ်းကြည့်ရမှာအခုဒါကျွန်တော်စာပါတဲ့ဘက်ကိုဒီဘက်ထားပြီးတော့စမ်းကြည့်တာပါဒီမှာကိန်းကနန်းမပြသေးဘူးပေါ့ဗျာနော်နောက်တစ်ခါဒီဘက်ကိုရွှေ့ကြည့်မယ်ရွှေ့ကြည့်ရင်လည်းဒီမှာမပြသေးဘူးပေါ့နော်ကဲဒီတစ်ခါကျတော့စာပါတဲ့ဘက်ကိုဟိုဘက်ပြောင်းမြန်ပြန်ပြီးတော့ထည့်ကြည့်ရမှာပေါ့နော်ပြောင်းမြန်ပြန်ထည့်ကြည့်မယ်ဒါစာပါတဲ့ဘက်ကိုဟိုဘက်လှည့်လိုက်တာပါနော်ဒီမှာလည်းကိန်းကနန်းမပြသေးပါဘူးနော်နောက်ကထပ်ပြီးတော့ရွှေ့ပါမယ်ခုဒါ MBN ကိုစမ်းနေတာပါနော်ဟုတ်ကဲ့ဒါအစွန်ဆုံးဒီမှာဟောကိန်းကနန်းเนาะ369เนาะ400နီးပါအဲ့လိုလေးပြရင်ဒါမှန်ပါပြီအဲ့ဆိုရင်ကျွန်တော်တို့ MBN line မှာကြည့်လိုက်ရင်ကျွန်တော်တို့ EBC ဆိုတော့ပြောင်းမြန်ပြန်လိုက်တော့ CBE ပေါ့ဗျာเนาะကျွန်တော်တို့စာကိုဟိုဘက်ထားလိုက်တာဆိုတော့ကဲနောက်တစ်ခါကျွန်တော်ဒါ BC557 ပေါ့เนาะသူကျတော့ PNB ပေါ့เนาะ PNB transistor လေးကိုထပ်ပြီးတော့စမ်းပြပါမယ်ကြ PNB ဆိုတော့ကျွန်တော်တို့ outline လေးပေါ့เนาะဒီ output line လေးကိုဒါအဲ့လိုလေးထည့်ကြည့်ရမှာပါဒီမှာကိန်းကနန်းမပြသေးပါဘူးနောက်တစ်ခါနေရာရွှေ့ကြည့်မယ်ခုဒါစာပါတဲ့ဘက်ကိုဒီဘက်ကိုထားတာပါเนาะဒီမှာလည်းကိန်းကနန်းမပြသေးပါဘူးเนาะကဲဒီစာပါတဲ့ဘက်ကိုဟိုဘက်လှည့်လိုက်မယ်လှည့်ပြီးရင်ခုနကလိုပဲ outline လေးကိုပြန်ပြီးတော့စိုက်ကြည့်မယ်ဒီမှာမပြသေးပါဘူးเนาะကဲနောက်ဒီဘက်ထပ်ရွှေ့ကြည့်မယ်ထပ်ရွှေ့ကြည့်ရင်ဒီမှာကိန်းကနန်းပြပါပြီ384เนาะဒါဆိုရင်ကိန်းကနန်းပြပြီဆိုရင်ရေတွက်လို့ရပါပြီစာကဟိုဘက်မှာထားလိုက်တော့ EBC ပေါ့เนาะပြောင်းမြန်ပြန်လိုက်တော့သူ့ရဲ့ပင်လေးကလည်းဒါ CBE ဖြစ်ပါတယ်ဗျာเนาะဟ
ဟုတ်ကဲ့ဗီဒီယိုလေးကိုကြည့်ရှုအားပေးခဲ့တဲ့ကျွန်တော်ရဲ့ချစ်မိတ်ဆွေတငယ်ချင်းညီကိုမောင်နှမတွေအားလုံးကိုထူးပဲကျေးဇူးတင်ပါတယ်တောင်းဆိုထားတဲ့ကျွန်တော်ရဲ့မိတ်ဆွေလည်းကျေနပ်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော် channel လေးကို subscribe မလုပ်ရသေးရင်လည်း subscribe လေးတွေလုပ်ပြီးတော့အားပေးပါအောင်လို့မြတ်တာရက်ခံပါတယ်ခင်ဗျာအားလုံးအဆင်ပြေပြီးတော့ကိုယ်စိတ်နှဖျားကျန်းမာချမ်းသာကြပါစေခင်ဗျာ